မင်္ဂလာပါခင်ဗျာ BBC နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတင်ဆက်ပေးနေပါပြီကျွန်တော်မောင်ဇေယျပါဒီလိုသဘောကလောက်ခွေရေးဆရာမာမင်းကြီးကမြန်မာခေါင်းဆောင်တွေကိုရိုင်ဂျာရီပေါ်မှာကျူးလွန်တဲ့ပြစ်မှုတွေနဲ့ရုံးတင်ခံရတယ်ဆိုပြီးပြောပါတယ်တောင်အာဖရိကနိုင်ငံမှာတော့ ANC ပါတီ ANC ရဲ့ပါတီခေါင်းဆောင်တွေနေရာတွေရွေးချယ်မှုတွေလုပ်နေပါပြီသဝင်လှူရှားနေတဲ့မိတောင်ကြီးတွေရဲ့အတွင်းပိုင်းမှာဘာတွေဖြစ်နေပါသလဲကိုတိုင်းဝင်ရောက်လေ့လာခဲ့သူတို့ရဲ့အတွေ့အကြုံတွေကိုလည်းရှုစားပါပါခင်ဗျာကုလသမဂ္ဂလူခွင့်ရေးဆရာမမင်းကြီးကမြန်မာခေါင်းဆောင်တွေကိုရင်ဂျာရီပေါ်မှာကျူးလွန်တဲ့ပြစ်မှုတွေနဲ့ရုံးတင်ခံရနိုင်တယ်ဆိုပြီးပြောပါတယ်ရခိုင်ပြည်နယ်မြောက်ပိုင်းကပဋိညာဉ်မှုတွေကြောင့်မဆင်ဒုက္ခတွေတွေတိတ်နေချပြီးဘင်္ဂလားဒေ့ရှ်ကိုဖြေခဲ့ကြပါတယ် BBC သတင်းတော် Justin Roller ရဲ့သတင်းကိုရှုစားရအောင်ပါမွန်ဂျော်လီက17နှစ်အရွယ်သာရှိပါသေးတယ်။သူကြုံတွေ့ခဲ့ရတဲ့ဒုက္ခတွေကိုသူကပုံနဲ့ဆွဲပြနေတာပါ။အမျိုးသမီးတွေကကမူးရှူတို့ပြေးကြရပါတယ်။သူတို့တွေကိုစစ်သားတွေကစပင်းကနေဆွဲပြီးတော့တက်ဖြတ်တာတွေလုပ်ကြတာပါ။ဒါကိုကျွန်တော်တို့မြင်ခဲ့လို့ပုံဆွဲနေတာပါ။သူကပြီးခဲ့တဲ့ဩဂုတ်လတုန်းကရခိုင်ပြည်နယ်မှာလုတ်တဲ့လုံခြုံရေးရှင်းလင်းမှုတွေကြောင့်ထွက်ပြေးလာရတဲ့ဒုက္ခသည်6သိန်းကျော်တွေကတယောက်လည်းဖြစ်ပါတယ်။ဒီရခိုင်ဒုက္ခသည်များကြီးနဲ့ပတ်သက်ပြီးကုလသမဂ္ဂဒုက္ခသည်များဆိုင်ရာကော်မရှင်ရဲ့မဟာမင်းကြီးကတော့သတိပေးစကားတွေပြောဆိုလာခဲ့ပါပြီ။ရခိုင်မှာလုတ်တဲ့လုံခြုံရေးရှင်းလင်းမှုတွေကယာစွဲမှုဖြစ်ပြီးတော့စုံစမ်းစစ်ဆေးတင်တယ်လို့လည်းသူကဆိုပါတယ်။ဒီနေ့ကျရင်ညမကောင်းဆောင်ဒေါအောင်ဆန်းစုကြည်နဲ့စစ်ကောင်းဆောင်တွေဟာဒီယာစွဲမှုနဲ့တရားစွဲခံရနိုင်တယ်လို့ကုလသမဂ္ဂလူ့အခွင့်အရေးကော်မရှင်နာစာအိတ်အဟူစိန်က BBC နဲ့တီးတန့်မေးမြန်းခံမှာပြောခဲ့ပါတယ်တပီ decisions taken at a high and high စစ်တပ်ရဲ့တလောက်ကြီးတဲ့ရှင်းလင်းမှုတွေကိုအထက်ကအမိန့်ပေးမှသာဆောင်ရွက်နိုင်တာပါအဲ့ဒီမှာရာဇဝတ်မှုကိုထင်ကျန်ထားတာတွေလည်းရှိပါတယ်တစ်ချိန်မှာအဲ့ဒါတွေကိုကျွလွနယ်လို့သိရှိရတယ်တားဆီးဖို့မကြိုးစားခဲ့ဘူးဆိုရင်သူ့မှလည်းပြစ်မှုမကင်းပါဘူးဒီမတရားမှုတွေကိုရာဇဝတ်ခုံရုံးမှသာတရားစီရင်ဆုံးဖြတ်နိုင်မှာဖြစ်ပြီးရာဇဝတ်ကြောင်းအရတရားစွဲဆိုဖို့ကိုလည်းဆုံးဖြတ်ထားတယ်လို့သူကပြောပါတယ်ကုလသမဂ္ဂလူ့အခွင့်အရေးကော်မရှင်နာမင်းကြီးကပြောဆိုနေတဲ့အချိန်မှာပဲမွန်ကျော်အလီအပါအဝင်ဒုက္ခသည်တွေရဲ့နာကတ်အရေးကတော့မရေမရာပဲရှိနေပါတယ်။ခရိုချနိုင်ငံကသတင်းကိုဆက်ရှုစားပါခင်ဗျာ။အမေရိကန်ရဲ့သတင်းပေးမှုကြောင့်ရုရှားကစိန့်ပီတာစဘတ်မြို့မှာရှိတဲ့ဖျားရှိခိုးကျောက်မှာခရစ်မတ်ကာလအတွင်းဘုံခွဲတိုက်ခိုက်ဖို့ကြံစီနေတာကိုတားဆီးလိုက်နိုင်ပြီးအသက်ပေါင်းများစွာကိုကာကွယ်နိုင်ခဲ့တယ်လို့ရုရှားဆိုတာကပြောပါတယ်။ရုရှားရဲကလည်းဒီတိုက်ခိုက်မှုနဲ့ပတ်သက်လို့မတင်ကားတဲ့သူတွေကိုဖမ်းဆီးလိုက်နိုင်ပါတယ်။ပြည်ကရတင်းကရင်းကရုရှားသမ္မတပူတင်ကအမေရိကန်သမ္မတဒေါ်နယ်ထရမ့်ကိုဖုန်းဆက်ပြီးအမေရိကန်ဗိုလ်ထောက်လိုင်းရေးအေဂျင်စီရဲ့သတင်းချက်လက်ဖလှယ်ပေးမှုတွေကိုကျေးဇူးတင်တဲ့အကြောင်းပြောခဲ့ပါတယ်။အမေရိကန်ပြည်သူကအလုတ်အများဆုံးလေဆိပ်တစ်ခုဖြစ်တဲ့ Atlanta လေဆိပ်မှာဒစိတ်ဒေသလျှက်စစ်တပ်အားပြတ်တောက်နေရကပြန်လည်ရရှိခဲ့ပါပြီ။ဆယ်နာရီမကလျှက်စစ်တပ်အားပြတ်တောက်နေခဲ့လို့လေယာဉ်ခီးစင်တွေကမောက်ကမာဖြစ်ကုန်သလိုခီးသည်တွေကလည်းအပေါင်ထဲမှာလေယာဉ်တွေကိုစောင့်ဆိုင်နေခဲ့ရပါတယ်။လေကြောင်းအာဏာပိုင်တွေကလေဆိပ်ကိုကုန်တင်ခီးစင်တွေအတွက်စတင်ဖွင့်လှစ်ပေးမှာဖြစ်ပြီးနောက်ပိုင်းမှာတော့ခီးသည်တွေလေရင်တွေအတွက်ပါဖွင့်ပေးသွားမယ်လို့ပြောပါတယ် Star Wars Jedi ဆွဲမြရုပ်ရှင်ကဖြစ်တဲ့ The Last Jedi ဟာရုပ်တင်တဲ့ပထမပတ်ထဲမှာပဲဒေါ်လာသန်း450ကျော်ဝင်ငွေရခဲ့ပါတယ်အမေရိကန်နဲ့ကနေဒါမှာတင်ပေးဒေါ်လာသန်းပေါင်း220ဝင်ငွေရခဲ့ပါတယ် The Last Jedi ရုပ်ရှင်ဟာကလေးနဲ့40ကစတင်ခဲ့တဲ့ Star Wars ရုပ်ရှင်တွေထဲမှာအထမမြောက်ရုပ်ရှင်လည်းဖြစ်ပါတယ်။ဒေါ်အာဖရိကရဲ့အာဏာပါတီ ANC ရဲ့ခေါင်းဆောင်တဲ့နေရာတွေရွေးချယ်မှုတွေလုပ်နေကြပါတယ်။ကျွေးဝါချမ်းသာတဲ့စီးပွားရေးသမား Cyril Ramaphosa နဲ့အရင်အစိုးရအဖွဲ့ဝင်ကြီးဖြစ်တဲ့တာဝန်ထမ်းဆောင်ခဲ့ဘူးပြီးသမ္မတ Jacob Zuma ရဲ့ဇနီးဟောင်းလည်းဖြစ်တဲ့ Anxozana Lamini Zuma တို့နှစ်ဦးရှင်ပြိုင်နေတာဖြစ်ပါတယ်။မနေ့ညပါတီဝေကပွဲတွေကိုယ်စားလှယ်တွေကမဲပေးရွေးချယ်ခဲ့ရပြီးခုတော့စတင်ရေတွက်နေကြပါပြီကိုမစ်ထက်ကပြောပြမှာပါညီညွတ်မှုပြကွက်တည်ရဲ့နောက်မှာတော့ခေါင်းဆောင်နေရာအတွက်အပြင်းထန်ပြိုင်ဆိုင်မှုတွေရှိနေပါတယ်အာနာရလာရာ23နှစ်ရှိပြီဖြစ်တဲ့ ANC ပါတီအတွက်အခုခေါင်းဆောင်ရွေးကောက်ပွဲကအရေးကြီးပါတယ်အလုံးလက်မဲ့ဥယေတိုးလာနေတာနဲ့အာဂတိလိုက်စားမှုတွေကြောင့်တောင်အာဖရိကရဲ့အာနာရပါတီအပေါ်မှာမကျေနပ်မှုတွေလည်းများလာနေပါတယ်သမ္မတ Jacob Zuma ကိုဆက်ခံမဲ့ပါတီခေါင်းဆောင်နေရာအတွက်ရှင်းပြနေကြသူ2ယောက်ရှိပါတယ်။ပါတီကိုယ်စားလှယ်9000လောက်စီကမဲရဖို့သူတို့စူးစမ်းနေရတာပါ။ As things stand, comrades, we have two candidates for the position of president, Comrade Cyril Ramaphosa and Comrade Nkosazana Dlamini Zuma. Nkosazana Dlamini Zuma ကသမ္မတ Jacob Zuma ရဲ့ဇနီးဟောင်းဖြစ်ပြီးသူကတိုင်းပြည်စည်းဝါးရေးတိုးတက်ဖို့ကြိုးစားသွားမယ်။နောက်ပြီးလူမဲတွေလက်ထဲမြေယာတွေပြန်ရောက်စေရမယ်လို့ကတိပေးထားပါတယ်။သူကအရင်ကလည်းနိုင်ငံသားကြီးနဲ့ကျန်းမာရေးဝန်ကြီးအဖြစ်တာဝန်ထမ်းဆောင်ခဲ့ပူပါတယ်။
ဒါပေမဲ့သူဟာသမရဂျက်ကော့ဇူမာနဲ့နီးစပ်လွန်းတယ်လို့ဝေဖန်သူတွေကထောက်ပြနေပါတယ်။ဆီရယ်ရမာဖူးဆာကတော့လက်ရှိဒုတိယသမရပါ။သူကတော့အာဂတိလိုက်စားမှုတိုက်ဖျက်ရေးတွေလုပ်မယ်လို့ပြောပါတယ်။သူ့ကိုစီးပွားရေးအတိုင်းအဝိုင်းတွေကထောက်ခံကြပြီးလူလက်တန်းစားတွေကလည်းကြိုက်ကြတယ်လို့လေ့လာသူတွေကပြောပါတယ်။ဆီရယ်ရမာဖူးဆာ to become our next president.To clean the ANC from corruption. We support Comrade Nkosazana Zuma because I think what she's advocating for, she speaks a lot about the question of radical economic transformation. Party ကောင်းဆောင်ရွေးကောက်ပွဲမှာဘသူပဲနိုင်နိုင်အဲ့ဒီလူဟာလာမယ့်2019ရွေးကောက်ပွဲမှာနိုင်ခြင်းများပြီးနောက်တက်မဲ့တောင်အာဖရိကသမ္မတဖြစ်လာနိုင်မှာပါ။အဲ့ဒီလူအတွက်အကြီးဆုံးစိန်ခေါ်မှုကြီးတစ်ခုကတော့စိတ်ဝမ်းကွဲပြားနေတဲ့ပါတီတွင်ရင်ကြားစေနိုင်ရေးပဲဖြစ်ပါတယ်ကျွန်တော်မင်းထက်ပါခရစ်စမတ်ကလည်းနီးလာပြီဆိုတော့ကလေးတွေလက်ဆောင်ဝေးရတာကလည်းအလုပ်တစ်ခုပါခင်ဗျာဘသူ့ကိုဗာပေးမလဲဆိုတော့လည်းတတော်ကိုခေါင်းကိုက်ဆရာပါတချို့ကြတော့တရုတ်နဲ့နော်တိုင်းကထုတ်တဲ့လူပြုံပုံရုပ်ကလေးတွေနဲ့ပဲပြီးသွားတာများပါတယ်အခုတော့အာဖရိကကစွန်းဦးတီထွေလုပ်ငန်းရှင်တွေကသူတို့ရဲ့အယုတ်တွေကိုချပြလာပါပြီစနီဂေါကဒါကာမြို့မှာရှိတဲ့အာဖရိကကစားပွဲနဲ့အယုတ်စင်တာမှာကျင်းပခဲ့တဲ့အယုတ်ပွဲတော်မှာဗာတွေပြသခဲ့တယ်ရှူစားရအောင်ပါကိုမိုးမြာပြောပြမှာပါပါလာဖွန်ဆိုတာနောက်အာဖရိကရဲ့ရိုးရာဒုတိယပါဒီဈေးရောင်းပွဲကကလေးကစားစရာတွေကလည်းအာဖရိကယဉ်ကျေးမှုကိုထင်ဟပ်ပြနေပါတယ်ဒါကာမြို့လည်းကယဉ်မြမာလူတွေကခရစ်စမတ်အတွက်ဈေးလာဝယ်နေကြပါတယ်စီနီဂေါမှာမွတ်စလင်များပါပဲလူတွေကခရစ်စမတ်ကာလမှာလည်းပါဝင်ဆင်နွှဲကြပါတယ်ဒီနေ့ခရစ်စမတ်ကာလလူကြိုက်များတာကတော့လူမဲအယုတ်လေးတွေပါ Il n'y a pas de poupées noires sur le marché.လူမဲရုပ်လေးတွေကဈေးခွက်မှာမရှိပါဘူး။ကျမကအကြောင်းဆရာမကြီးဆိုတော့နှစ်ကုန်ကြရင်ကလေးတွေကိုလက်ဆောင်ပေးဖို့လူမဲရုပ်လိုက်ရှာတိုင်းမတွေ့ဘူးလေ။ကလေးတွေကသူတို့လိုလူမဲလေးတွေရဲ့အယုတ်မျိုးကိုလိုချင်တာ။ဒီရုပ်တွေဆိုရင်အနောက်အာဖရိကအစင်အတိုင်းအယောင်စုံလေးတွေဝတ်ထားပေးပါလေ။လူကြိုက်များနေပါလေ။ဒီလုပ်ငန်းတွေကစုံဦးတီထွေလုပ်ငန်းရှင်တူကတော့ဖာဘင်တာလူဖြစ်ပါလေ။ကိုကလေးအတွက်အယုတ်ဝယ်ဖို့ရှာရင်လိုချင်တာမတွေ့တာနဲ့ဒီလုပ်ငန်းဆက်လုပ်ဖြစ်တာလို့ပြောပါရစေ။ Socialisé ne peuvent pas forcément ကျမတို့အယုတ်တွေကတရုတ်ကလာတဲ့အယုတ်တွေထက်ဈေးကြီးတာတော့မှန်ပါရဲ့။ဒါပေမဲ့နိုင်ငံတကာစံချိန်စံနှုန်းတွေအတိုင်းထုတ်ထားတာ။အဝတ်အစားစပင်းတွေကအစအထူးဖန်တီးထားတာကိုကျမတို့ဖောက်တယ်တွေကနားလည်ပါရဲ့။အာဖရိကအယုတ်လုပ်ငန်းအောင်မြင်လာတဲ့အတွက်ဒါကာကဈေးရောင်းပွဲစီစဉ်ကျင်းပသူတွေကအခုဆိုရင်အာဖရိကတလွားကအယုတ်တွေကိုအွန်လိုင်းကနေပါရောင်းချဖို့လုပ်နေကြပါရစေခင်ဗျာ။ကျွန်တော်မိုးမြင်ပါခရိုအားကစားသူတွေကိုရှူစားရအောင်ပါခင်ဗျာမန်ချက်စတာယူနိုက်တက်မန်နေဂျာဂျိုဆက်မော်ရီညိုကပရီးမီယာလိဂ်ချန်ပီယံဖြစ်ဖို့သူ့ကစားသမားတွေကနောက်ဆုံးပွဲအထိတိုက်ပွဲဝင်သွားမယ်လို့ပြောလိုက်ပါတယ်မနေ့ကမန်ချက်စတာယူနိုက်တက်နဲ့ဝက်စ်ဘရော့မစ်ရှုပွဲမှာတော့မန်ချက်စတာယူနိုက်တက်ကနှစ်ဂိုးတဂိုးနဲ့နိုင်ခဲ့ပါတယ်အဲဒါကြောင့်ပဲပပ်ပီးစရာကိုဦးဆောင်နေတဲ့ပြန်ဘက်မန်ချက်စတာစစ်တီရဲ့နောက်ဆက်တမတ်အကွာဒုတိယနေရာမှာရှိနေပါတယ်လီဗာပူးကတော့ဘွန်းမုတ်တဲ့ပွဲမှာ၄ဂိုးပြတ်နဲ့အနိုင်ရခဲ့ပါတယ်။ညညာလဲပရီးမီယာလိဂ်ပွဲတစ်ပွဲကစားဖို့ရှိပါတယ်။ Everton ကအမှတ်ပေးစရာရဲ့အောက်ခြေက Swansea City နဲ့ကစားမှာဖြစ်ပါတယ်။ Everton အသင်းရဲ့ manager Sam Allardyce ကတော့သူ့အသင်းဟာနောက်တန်းခံစစ်ပိုင်းမှာတောင့်တင်းလာနေပြီဖြစ်ပေမဲ့လို့တိုက်စစ်ကောင်းကောင်းနဲ့ဂိုးတွေသွင်းပြစေခြင်းနဲ့အကြောင်းပြောပါတယ်။ Sam Allardyce ဟာ Everton ကိုကင်ခဲ့တာ၄ပွဲရှိပြီဖြစ်ပြီးအခုရက်ထိတော့ရှုံးပွဲမရှိသေးပါဘူး။နောက်ပြီးသူက Everton ကိုလက်ရှိခြေစွမ်းတဲ့ပိုကောင်းလာစေဖို့အတွက်လည်းကြိုးစားနေပါတယ်။အရင် AC Milan နဲ့ Real Madrid တို့မှာကစားခဲ့တဲ့ Brazil Leverkusen ဟောင်း Kaká အသက်35နှစ်အရွယ်မှာဘောလုံးကစားခြင်းကနေအားယူသွားခဲ့ပြီဖြစ်ပါတယ်။သူ့အတွက်နောက်ဆုံးပွဲအဖြစ် American က Orlando City အသင်းအတွက်ပြီးခဲ့တဲ့လကကစားပေးခဲ့ပြီးတဲ့နောက်မှာအခုလိုအားယူသွားခဲ့တာပါ။သူကကမ္ဘာဖလား Champions League နဲ့ Ballon d'Or ဆုတွေကိုရယူနိုင်ခဲ့တဲ့ဘောလုံးသမား၈ဦးတည်းကတဦးလည်းဖြစ်ပါတယ်။Manchester City တင်းကသူတို့ရဲ့နေပြ Pep Guardiola နဲ့စာချုပ်သက်တမ်းတိုးဖို့ဒီလာမယ့်နေရာဒီမှာဆွေးနွေးသွားဖို့ရှိပါတယ်။ Guardiola ရဲ့စာချုပ်ကလာမယ့်2019မှာသက်တမ်းကုန်မှာဖြစ်ပြီး City ကတော့သူဆက်ပြီးစာချုပ်သစ်ချုပ်လိမ့်မယ်လို့မျှော်လင့်နေပါတယ်။ Man City ကဒီရာသီမှာအမှတ်ပေးတဲ့ Champions League ပြိုင်ပွဲတစ်ခုမှာ Champion ဖြစ်ဖို့ရည်ရွယ်ထားသူအင်္ဂလိပ်ဘောလုံးလောကကိုလည်းရေရှည်စုံမထားနိုင်ဖို့အတွက်မျှော်လင့်နေတာပါ။အီတလီနိုင်ငံတွင်းကိုရောက်နေတဲ့ရွှေပြောင်းဒုက္ခသည်တွေကဆယ်ကျော်သက်တွေဟာပြင်သစ်ထဲကိုရောက်ဖို့အတွက် Alps တောင်တန်းတွေကိုအန်ဒရယ်များတဲ့ညအခါဖြတ်ကျော်မှုတွေလုပ်နေကြပါတယ်။ပြီးခဲ့တဲ့ဇူလိုင်လကစပြီးတော့အဲ့လိုဖြတ်ကျော်ခဲ့သူပေါင်း2000ရှိပြီလို့လည်းအီတလီကပြောပါတယ်။အဲ့ဒီထက်ကအများစုကလူတွေအစပတ်တများနေတဲ့ဒုက္ခသည်စခန်းတွေကလာကြတာဖြစ်ပါတယ်။ကိုအောင်သွင်းကပြောပြမှာပါ။အဲလိနဲ့ဆယ်ပြီးတော့ဟာညဘက်မှာကယ်ဆယ်ရေးလုပ်ကိုလုပ်တဲ့သူတွေပါသူတို့လုပ်လုပ်နေတဲ့နေရာကရွှေပြောင်းလာသူတွေအီတလီကနေပြင်သစ်ကိုဝင်လာတဲ့လမ်းကြောင်းဖြစ်ပါတယ်
ဒီညမှာတော့အေးခဲနေတဲ့ apps တောင်းတန်းတွေကိုဖျက်ကျော်လာတဲ့လူငယ်6ယောက်ကိုသူတို့ရှာတွေ့ခဲ့ပါတယ်။နောက် Africa, Eritrea နဲ့ Afghanistan တို့ကနေသူတို့တွေဝစ်လာတဲ့ဝစ်စားပါပါလေးတွေကနှင်းကျတဲ့အပိုင်းဒေသရဲ့ရာသီဥတုကိုမကာကွယ်နိုင်ပါဘူး။လက်တွေလှုပ်နိုင်သေးရင်တော့အခြေအနေကကောင်းပါသေးတယ်။ I am finding it a little bit difficult.နေနေတောင်းနေနဲ့နေရာတိုင်းကလည်းမှောင်နေတော့ဒီကိုရှာပြီးလာရနည်းနည်းတော့ခက်တယ်လို့သူကပြောပြပါတယ်အဲ့ချိန်မှာနေကြဆောင်ရဲတပ်ဖွဲ့ကလည်းရောက်လာလို့ရွှေပြောင်းလာတဲ့သူတွေတောအုပ်ထဲကိုထွက်ပြေးသွားကြပါတယ်သူတို့တဲကတယောက်ကိုပဲရဲတပ်ဖွဲ့ကပြန်ရှာတွေ့ခဲ့ပါတယ်မမတူကပြီးခဲ့တဲ့နှစ်တုန်းကဒီလမ်းကြောင်းကပဲတောင်တန်းတွေကိုဖြတ်လာခဲ့တဲ့သူဟာသူ့ကိုကယ်ခဲ့ရတဲ့ချိန်မှာသူ့ခြေထောက်တွေသွေးမလျှောက်တော့လို့ခြေထောက်နှစ်ဖက်လုံးကိုဖြတ်တောက်ကုသခဲ့ရပါတယ် Avant j'étais sportif je joue au foot ကျွန်တော်ကအလုပ်3ခုလုပ်ခဲ့ပြီးဘောလုံးလေးကစားခဲ့တဲ့အားကစားသမားတစ်ယောက်ပါအခုတော့ကျွန်တော်ဘဝကအားလုံးပြီးသွားပါပြီပြည်သူဆွေကနေဆက်တွေကိုတင်းတင်းကြပ်ကြပ်ပိတ်ဆို့ထားပဲမယ်ပြီးခဲ့တဲ့လနှင်းငယ်မှာပဲရွှေပြောင်းလာတဲ့သူတွေအများကြီးထက်ဝင်လာပြီးဝင်လာတဲ့သူအများစုကလူကြီးဖော်ပါတဲ့ကလေးတွေဖြစ်တယ်လို့အဲ့လမ်းညွန်တွေကပြောပါတယ်ဝင်လာတဲ့သူတဝက်ကျော်ဟာဆယ်ကျော်တက်တွေဖြစ်တယ်လို့နာဘတ်ကရွှေပြောင်းလာတဲ့သူတွေကွန်ကြီးရေးစင်တာကဝန်ထမ်းတယောက်ကပြောပါတယ်အဲ့ဒီသူတွေထဲမှာပြင်သစ်မှာဘဝသစ်ထူထောင်မယ်လို့ဆုံးဖြတ်ထားတဲ့အီတလီဒုက္ခသည်စခန်းကထွက်လာတဲ့ Ivory Coast နိုင်ငံက15နှစ်အရွယ်ရှစ်ကလေးပါပါတယ်လေမောပြောပါကိုလာတဲ့လမ်းမှာကျွန်တော်အကိုတည်သွားတယ်အနာကအကောင့်တစ်ခုရဖို့နဲ့ကြောင်းလဲတက်ချင်ပါသေးတယ်အမေလည်းမရှိတော့ဘူးဆိုတော့အိမ်မှာဘသူမှမကြံတော့ဘူးလုံးကောင်ဆက်ချက်ချက်ကောင်ဆန်ပါဂျာတရူပူရေးလာတာကြောင့်ညာဘက်မှာဝင်လာတဲ့ရွှေပြောင်းလာသူတွေလည်းနေလာပါတယ်ဒါပေမဲ့ဒီဆိုးရွားတဲ့ယာတူးတဲမှာတော့အသက်ဆုံးပြီးဝင်လာနေသူတွေရှိနေတာကြောင့်သူတို့ကိုစက်ပြီးစောင့်ကြည့်နေရပါတယ်ကျွန်တော်အောင်တော်မိတော်ရှင်တစ်ခုရဲ့အတွင်းဘက်မှာဘလို့အခြေအနေမျိုးရှိပါသလဲဦးမလောမန်ဆိုတဲ့မျိုးသမီးကတော့ဆယ်စုနှစ်များစွာမိတော်တွေကိုလေ့လာနေခဲ့တာပါသူပြောပြတဲ့သူ့တွေ့ကြုံတွေကိုရှုစားရအောင်ပါမိတော်တို့ခုရဲ့အတွင်းပိုင်းဟာဘလို့ရှိပါသလဲဦးလာလောမန်းဟာပြီးခဲ့တဲ့ဆယ်စုနှစ်တခုလုံးကဘာတဝမ်းကတပ်ဝင်လှုပ်ရှားနေတဲ့မိတော်တွေအထက်ကိုဆင့်ပြီးလေ့လာနေခဲ့သူဖြစ်ပါတယ် I went 600 meters deep inside မိတော်အတွင်းတွေမီတာ600လောက်အနည်းအထိကျွန်မဆင့်ကြည့်မှုပါတယ်ကဘာဗဟုချက်ကိုရောက်သွားသလိုပါပဲအဲ့ဒီထဲကလှိုင်ထဲမှာပိတ်မိနေသလိုခံစားခဲ့ရပါတယ်ကျွန်မတကယ်သေးသေးလေးလို့ခံစားမိပါတယ်ကောင်းကင်ကြီးကိုမော့ကြည့်ပြီးတော့တိတ်ကိုဝေးကွာနေသလိုထင်မိပါတယ်။ကျမရဲ့တစ်ဖက်မှာကျတော့ချော်ရည်ကန်ကြီးလေအပူချိန်1200ဒီဂရီလောက်ရှိမယ်။ပွက်ပွက်ကိုဇူးနေတာ။တပွက်ပွက်နဲ့တကယ့်ကိုတက်ဝင်လှုပ်ရှားနေတာပါ။ကျမကိုကျမအညာတရတယောက်လိုခံစားမိပါတယ်။တဘာဝတရားကြီးကအင်မတန်ကိုကြည်ကျခံနာပါတယ်။ပြောမပြတတ်အောင်ကိုအံ့ဩစရာကောင်းပါတယ်။နင်းထားတဲ့မြေပြင်ကလည်းတုန်ခါနေတာပါ။တစ်ခါတစ်ခါများဆိုမတ်မတ်ရက်နေဖို့တောင်ခက်ပါတယ်။ချော်ရည်ကန်ကြီးဘေးမှာရက်နေရင်ကဘာမြေကြီးရဲ့တက်ဝင်လှုပ်ရှားမှုကိုခံစားရတာတကယ်အသက်ရှူမှားလောက်စရာကောင်းပါတယ်ဒါဖြင့်မိတော်တွင်ထဲမှာရောဘာသာနေကြရပါလဲI can hear a rumbling မိုးချုံသံတွေကြားနေရသလိုမိုးချိုးပစ်လိုက်သလိုမျိုးပါရင်ရွေးအိုးကြီးဆူပွက်နေသလိုအတန်မျိုးအဆရာနဲ့ချီပြီးချက်ကြားနေရသလိုမျိုးပေါ့ကရတေးလင်ကကိုလံဘိုမြို့တော်မှာကျင်းပခဲ့တဲ့တရုတ်မင်္ဂလာဆောင်အကြောင်းရှုစားရအောင်ပါ။မင်္ဂလာဆောင်ကပေါ်သေးသေးတော့မဟုတ်ပါဘူး။ဇုံတဲပေါင်း50လက်ထပ်ခဲ့ကြတာပါ။သရီးလင်ကရဲ့ဂျိုးဟာဒလေအတိုင်းထိမ်းများခဲ့ကြတာဖြစ်ပါတယ်။တချို့ကတော့ပြည်တွင်းကတောင်ပေါ်ဒေသမှာဝတ်တဲ့ဂျိုးဟာဝတ်ဆုံနဲ့ပွဲထွက်သလိုတချို့ကလည်းတရုတ်လိုဝတ်ပါတယ်။နောက်တချို့ကတော့အနောက်တိုင်းဝတ်ဆုံနဲ့ပွဲထွက်လာခဲ့ကြပါတယ်။အဲ့ဒီခန္ဓာကိုနိုင်ငံကတာဝန်ရှိသူတွေနဲ့တက်ရောက်ခဲ့ကြပါတယ်။ဒီစီမှာပဲနောက်ဆုံးသတင်းတွေတပ်ပုံတဲ့ဗီဒီယိုတွေကို www.bbcburmese.com မှာတော့ဖတ်ရှုနားဆင်နိုင်ပါတယ်။အဲဒီမှာသတင်းတွေအပြင်အသံတွေစီစဉ်တွေနဲ့အထူးစီစဉ်တွေကိုလည်းတစ်စုတစ်စီးတဲ့ဖော်ပြပေးထားပါတယ်။ဒီလို BC ရုပ်သံသတင်းတွေကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးတင်ပါတယ်။ BBC ပရိသတ်များနဲ့မြန်မာနိုင်ငံသူနိုင်ငံသားများအားလုံးကိုစိတ်နှပြကျေးမွန်ရှင်လန်းပါစေခင်ဗျာ။